မင်္ဂလာပါကျွန်တော်ရောနေဆန်းမယ်ပါကျွန်တော်ဆရာကြီးဦးတမောင်မြင့်ဘာသာပြန်ပေးထားတဲ့ပြစ်မှုနဲ့ပြစ်ဒဏ်ဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း19ပါအခန်း5နောက်တနေ့မနက်7:00နာရီတွင်ရဲယုံတို့ရက်စကိုနီကော့ဖ်အချိန်မီရောက်လာသည်ပေါ်ဖီရီပီထရိုဗစ်နှင့်တွေ့ဖို့နာမည်စာရင်းပေးထားပြီဒီလောက်ကြာကြာစောင့်ရလိမ့်မည်ဟုသူလုံးဝမျှော်လင့်မထားခဲ့7မိနစ်စောင့်ပြေးမှသူဝင်ခွင့်ရသည်သူတို့ကသူ့ကိုကုတ်ဖို့အစဉ်အသင့်စောင့်နေကြလိမ့်မည်ဟုသူထင်ထားသည်သို့သောသူ့ကိုဘသူမှဂရုမစိုက်ကြသတိမထားမိကြဒီအတိုင်းသူမတ်တည့်ရစောင့်နေရသည်သူ့ကိုလူတွေတစ်ချိန်လုံးဖြတ်တန်းသွားလာနေကြသည်ရုံးခန်းနှင့်တူသည့်အခန်းတစ်ခန်းတွင်ဂါစီယေးတွေစုထိုင်နေကြသည်အားလုံးတကုတ်ကုတ်နှင့်အလုံးလုံးနေကြသည်သူ့ကိုဖုတ်လေသည်ငပိရှိလေသည်မှမထင်သူကသူကိုလွတ်ထွက်သွားမည်ဆို၍စောင့်ကြည့်နေမည်ရဲများရှိမည်ထင်ထားခဲ့သည်သို့သောဒီလိုလူမျိုးအရေးအယောင်မျှမတွေ့ရရဲစရေးတွေအပြန်လူတွေသူတို့ကိစ္စနှင့်သူတို့ရှုံနေကြသည်တွားခြင်းနှင့်နေရာတွားလို့ရနေသည်စိတ်ထဲထူးဆန်းစွာမနေ့ကတွေ့ခဲ့သည့်လူကိုပြန်မြင်လာသည်တစ်စိတ်တစ်ကောင်လိုမြေကြီးတွေကဘွားကနေပေါ်လာသလိုပေါ်လာသည့်လူသူကအားလုံးကိုမြင်တွေ့သွားသူဒီလူသာဒီနေရာမှာဆိုငါလိုသူတို့စောင့်ခိုင်းမှာမဟုတ်ဘူးချက်ချင်းခေါ်တွေ့မှာဟုတ်သူတွေးနေသည်အဲ့ဒီလူကသူတို့ကိုတရင်မပေးတာလားဒါမှမဟုတ်သူဘာမှမမြင်မတွေ့ပဲငါကိုလာဖြီးတာလားဘလို့လုပ်ပြီးသူမြင်နိုင်တွေ့နိုင်မှာလဲမနေ့ကသူနဲ့တွေ့ခဲ့တာကောတကယ်လားအဖျားတက်နေတော့စိတ်တွေ၆ချချင်းလားစိတ်သက်တွေကြနေချိန်မှာမနေ့ကအဖြစ်ကသူ့ကိုပို၍တိမ့်တိမ့်ပွေပွေဖြစ်ခဲ့လေသည်ဒီအကြောင်းတွေပြန်တွေးပြီးဒီနေ့ကြုံရမည့်အဖြစ်ကိုစဉ်းစားမိတဲ့အခါကတုံကရင်ဖြစ်လာပြန်သည်မုန်းစရာကောင်းလာသည့်ပေါ်ဖီရီဆိုသူနှင့်တွေ့ဖို့ခံပြင်းစိတ်တွေလှိမ့်ဝင်လာပြီးအသားတွေဆက်ဆက်တုံလာပြန်သည်သူနှင့်ထပ်တွေ့ဖို့သူကြောက်နေသည်သူ့အပေါ်မုန်းတီးစိတ်တွေတဖွာဖွာဖြစ်လာသည်ပြင်းထန်လွန်သည့်ဒီမုန်းတီးစိတ်ကြောင့်မိမိဘက်မှအမှားမှားအယွင်းယွင်းဖြစ်ကုန်နိုင်သည်ဒီတည်းကြောင့်စိတ်ကိုထိန်းလိုက်နိုင်၏သူအတုံရက်သွားသည်အေးဆက်ဆက်အမွေအဖျင်းမျက်နှာကိုခြေပြီးဝင်သွားသည်တင်းနေသောစိတ်ကိုငြိမ်အောင်ထိန်းပြီးရန်ဆိုင်မည်ထိုချိန်တွင်ပင်အမှုလိုက်ရဲအရာရှိပေါ်ဖီရီနှင့်တွေ့ဖို့သူ့ကိုခေါ်သည်ပေါ်ဖီရီကိုရုံးခန်းပြင်ပစာကြည့်ခန်းတွင်တွေ့ရသည်သူ့စာကြည့်ခန်းမှာမချင်းမချင်းစာအုပ်စင်တွေဗီဒီယိုစပွဲတွေနှင့်အေးရမစာရေးစပွဲကြီးရှိသည်ပြီးတော့ဆိုဖာကြီးတစ်လုံးနှင့်ကလထိုင်တွေကအများကြီးပရိဘောကအားလုံးအစိုးရပစ္စည်းတွေဖြစ်သည်ပေါ်လစ်ရောင်ပြောင်ပြောင်လက်လက်နဲ့နေရန်အတွင်းဘက်တွင်အခန်းတစ်ခန်းရှိသည်တကားပိတ်ထား၏အတွင်းဘက်တွင်အခြားအခန်းများလည်းရှိသေးပုံရသည်ရက်စကိုနီကော့ဖ်ကိုပေါ်ဖီရီကတရင်တင်းဤကြိုဆိုပြီးသူဝင်လာသည့်တကားကိုပိတ်လိုက်သည်သို့သောဒရင်ကလေးတစ်ခုကိုရက်စကိုနီကော့ဖ်ကသတိထားလိုက်မိသည်သူ့ကိုမြင်မြင်ချင်းတမျိုးဖြစ်သွားသည့်သူမျက်နှာလျှို့ဝှက်ချက်တစ်ခုသို့သောသူကချက်ချင်းဖုံးနိုင်သည်အင်ဂျူရီကောင်းသည် Hey Rodia ကျွန်တော်တို့ပိုင်နဲ့ထဲကိုခင်ဗျားရောက်လာတယ်နော်သူကလက်နှစ်ဖက်ဖြင့်စန့်တန်းကြိုဆိုရင်းဆက်ပြောသည်လာဗျာကိုရင်ထိုင်ခင်ဗျားကတငယ်ချင်းလို့ခေါ်ရင်မကြိုက်မှဆိုလို့ပါဗျာအဖို့ပြောတာမဟုတ်ပါဘူးတိတ်မရင်းနှီးခင်တအားရင်းနှီးအောင်လောက်ရရောက်နေမှဆိုလို့ပါလာလာဒီဆိုဖာပေါ်မှာထိုင်ဗျာရက်စကိုနီကော့ဖ်ဝင်ထိုင်သည်ညလုံးအစုံကသူ့ထံမှမခွာအင်းကျွန်တော်တို့ပိုင်နဲ့ဆိုပါလားပြီးတော့ပြင်သစ်လို့ပြောသေးတယ်အပိုပြောတာမဟုတ်ပါဘူးတဲ့ဒါဟာသူ့ကိုသူဖို့မတူတော့လုပ်နေတာပဲသူကလက်နှစ်ဖက်ဆန့်ပြီးကြိုတယ်ဒါပေမဲ့လက်တစ်ဖက်နဲ့မှငါလက်ကိုဆွဲပြီးနှုတ်မဆက်ဘူးဆန့်ပေးပြီးမှပြန်ရုပ်သွားတယ်ပြီးမှငါလက်ကိုပုတ်ပြီးနှစ်ယောက်သားတယောက်ကိုတယောက်စိုက်ကြည့်လိုက်သည်ပြစီလက်တလို့တခဏအတွင်းမျက်နှာလွှဲလိုက်ကြသည်ယော့ဒီမှာကျွန်တော်ပြေစာကလေးယူလာတယ်။နိုင်ပေါင်တဲ့ပြေစာလေး။ဒါနဲ့ဖြစ်မလား။ကျွန်တော်မိတ်တူကူးပေးရအောင်မလား။ဗျာဘာစာရွက်လဲ။အော်တတိယပဲ။အဲ့ဒီအတွက်စိတ်မပူပါနဲ့ဗျာ။ပြဿနာမရှိပါဘူး။ပေါ်ဖီဒီကခက်လောလောပြောသည်။ပြီးတော့စာရွက်ကိုယူကြည့်သည်။ရပါတယ်ဗျာ။ဒါနဲ့လုံလောက်ပါတယ်။ကတ်တော့တော့ပြောပြီးစာရွက်ကလေးကိုစပွဲပေါ်တင်လိုက်သည်။တမနစ်ကြာပြီးနောက်အခြားအကြောင်းအရာတွေကိုပြောနေကသူကပြေစာဖြတ်ပိုင်းကလေးကိုအန်ဇွဲထဲသို့ယူထည့်လိုက်သည်။ရက်စကိုနီကော့ဖ်ကကျွန်တော်ထင်တယ်
မနေ့ကခမကျွန်တော်ကိုမေးစရာရှိတယ်လို့ပြောတယ်ဟုတ်လားဟိုအသက်ခံရတဲ့အဖွားကြီးကိုကျွန်တော်သိတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့လေပြောပြီးမှကျွန်တော်ထင်တယ်လို့ဘာကြောင့်ထည့်ပြောလိုက်မိပါလဲဟုတ်ဖြတ်ခနဲတွေးမိလိုက်သည်သူ့ရှေ့မှာမှအနေရကျက်ပြီးပြောမိပြောရပြောလိုက်မိခြင်းဖြစ်မည်စကားတစ်ခေါက်မှမှားလို့မဖြစ်ဘူးတိတ်အန်ဒရယ်များတယ်သွေးခုန်နှုံမြန်လာသည်စိတ်တွေအယံလှုပ်ရှားလာသည်မကောင်းဘူးဒီလိုမဖြစ်ရဘူးကို့အမိကို့နေမိလိမ့်မယ်ဟုတ်ပြီဟုတ်ပြီမပူပါနဲ့ကျွန်တော်တိတ်ထားပေးပါမယ်ပေါ်ဖီရီကကလထိုင်ပေါ်တွင်ရှေ့တိုးနောက်ငယ်လှုပ်ရင်းပြောလိုက်သည်ပြီးတော့ရည်ရွယ်ချက်ရှိဟန်မတူပဲဗရန်ပေါက်စီထသွားလိုက်စာအုပ်ဗီဒီယိုစီသွားလိုက်ဇပွဲစီပြန်လာလိုက်နှင့်ကနာမငင်ဖြစ်နေသည်အစောပိုင်းကရက်စကိုနီကော့ဖီတန်တရားမျက်လုံးများကိုရှောင်နေပြီးဗျုံးကနေမျက်နှချင်းဆိုင်ကစိုက်ကြည့်ခြင်းကြည့်နေပြန်သည်ဝါဝတုတ်တုတ်သူ့ခန္ဓာကိုယ်မှာဘောလုံးတစ်လုံးလိတ်နေသလိုဟိုရောက်လိုက်ဒီရောက်လိုက်ဖြစ်နေသည်ဖြည်းဖြည်းပေါ့ဗျာနော်အေးဆေးဆေးပြောကြတာပေါ့ဒါထက်ကိုရင်ဆက်လေးတောက်သလားဘာ secret တောက်သလဲရော့ကျွန်တော်တည်ပြရစီ secret ဘူးထိုးပေးရင်သူစကားဆက်သည်ကျွန်တော်အခန်းကဒီခန်းစည်းရဲ့နောက်ဖက်မှာဗျဒီမှာပဲခမရကိုအဲ့ခံလိုက်ပါမယ်အစိုးရတိုက်ခန်းဆိုတော့ဗျာဒါကြောင့်ကျွန်တော်အပြင်မှာခဏငှားနေတာလေဒီမှာပြင်ဆင်နေတာခုထိမပြီးသေးဘူးမကြခင်ပြီးတော့မှာပါအစိုးရတိုက်ခန်းဆိုတော့ဈေးတက်တာတာပေါ့ဗျာခမဘလို့သဘောရတယ်လဲဟင်အဲတိတ်ကောင်းမှာပေါ့ဗျာရက်စကိုနီကော့ဖ်ကတယောတန်ဆွတ်ပြေးပြောသည်တော်တော်နှိပ်ပါတယ်အတော်လေးနှိပ်ပါတယ်သူကထက်ခါထက်ခါပြောနေသည်စိတ်နဲ့လူနဲ့မကတ်တလို့တဖွားဖွားပြောနေသည်ဟုတ်တယ်တော်တော်ကောင်းပါတယ်မလို့အဖဲနောက်ဆုံးတစ်ခွန်းကိုအော်ပြောလိုက်ပြီးရက်စကိုနီကော့ဖ်နဲ့နှစ်လမ်းအကွာတွင်လာရက်ခါစိမ့်စိမ့်ကြည့်နေပြန်သည်ဒီလိုစကားတစ်လုံးကိုထက်ခါထက်ခါပြောခြင်းမှာအတော်ရည်စရာကောင်းနေသည်ပြီးတော့ဧည့်သည်ကိုအတိတ်ပဲကောက်ရခတ်သည့်အကြည့်မျိုးဖြင့်ဆက်ကြည့်နေသည်ရက်စကိုနီကော့ဖ်လှုပ်လှုပ်ရှားရှားဖြစ်လာသည်တယောတော်တော်လှုပ်နေခြင်းကိုသီးမခံနိုင်တော့သူ့ကိုတုံ့ပြန်ပြီးမထီလေးစားကြည့်လိုက်သည်ဒီမဲ့ကိုလူကျွန်တော်နားလည်ထားတဲ့ရှေးရိုးရာဇဝတ်ကြောင်းဥပဒေရှိတယ်။ရှေ့နေတွေအမှုလိုက်ရဲတွေဆွဲချရဲရှေ့နေတွေအားလုံးတရက်ခန့်ကိုဘတ်တော်မှတိုက်ရိုက်မစစ်ဘူး။မစီမဆိုင်အသေးဖွဲကလေးတွေနဲ့မျက်စိလဲအောင်လှုပ်ပြီးမှအကွက်ဝင်လာတဲ့အခါအနိုင်ဖမ်းပြီးအဓိကမေကွန်ကောက်မေးကြတယ်။လက်နက်ကြီးနဲ့ထူတာပေါ့။ဟုတ်တယ်မဟုတ်လား။ဒါတိတ်ရိုးတဲ့အစင်လာပါ။စောင်းတွေထဲမှာအဲ့ဒီတိုင်းပါတယ်မဟုတ်လား။ဟုတ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်အစိုးရတိုက်ခန့်အကြောင်းပြောနေတော့ကိုရင်အတွေကဘဲချော်တုံးငော့သွားတာတော့ပေါ်ဖီဒီကပြောရင်မျက်လုံးကလေးကလေးနဲ့နှစ်ဖူးရည်တွန့်ပြသည်သဘောကောင်းသောဟာသရှိသောလူတစ်ယောက်သို့သောပြည့်ရည်ကျွဲသောလူတစ်ယောက်၏အတွင်သူ့မျက်နှာတွင်ထင်းကနေပေါ်လာသည်ပြီးမှနှစ်ဖူးပေါ်ကအတွန့်တွေပြေးသွားပြီးဧည့်သည်မျက်နှာကိုကြည့်လျက်တကိုယ်လုံးတိမ့်တိမ့်ခါအောင်ရီချလိုက်တော့သည်မျက်နှာတွေနီရဲလာအောင်သူရီနေတော့ရက်စကိုနီကော့ဖ်လည်းလိုက်ရီမိတော့၏သူကအတော်မတက်ရီနေတော့ရက်စကိုနီကော့ဖ်ကသူ့ကိုစိုက်ကြည့်ပြီးမုန်းစိတ်တွေထပ်တိုးလာသည်သူတတ်တတ်ရည်နေချင်းတော်မဖြစ်နိုင်ထောင်ချောက်တစ်ခုများလားသူ့ထောင်ချောက်ထဲဝင်နေမိပြီလားတစ်ခုခုတော့တစ်ခုခုပဲမိမိမသိနိုင်တော့တစ်ခုခုသူ့ဘက်ကအားလုံးအစင်သင့်ဖြစ်နေပြီလားတစုံတစ်ခုကသူ့ကိုလှုပ်နှိုးလိုက်သည်အလားထိုင်ရမှထားလိုက်သည်အုတ်ထုတ်ကိုကောက်ယူလိုက်ပြီးပနာမမပြိုးပဲဒဲတိုးပြောချလိုက်သည်အောင်တတ်တတ်ဖြစ်နေတော့လေသူ့လေတံကတည်တည်ငြိမ်ငြိမ်ဒီမဲ့ပေါ်ဖီရီပီထရိုဗစ်ခမရမနေ့ကပြောတော့ကျွန်တော်ကိုမေးစရာရှိလို့လာခဲ့ပါတဲ့မေးစရာရှိလို့ဟိုသည့်စကားလုံးကိုသူကတလုံးချင်းပီပီတတ်တတ်ပြောလိုက်သည်ခုကျွန်တော်လာပြီလေမေးစရာရှိမေးပေါ့မရှိရင်ပြန်မယ်ကျွန်တော်မှလုံးစရာတွေရှိသေးတယ်အာတုဘလည်းပို့ရအောင်မယ်ခမရသိတယ်အာတုဘလေပြောရင်စိတ်တူလာသည်ကျွန်တော်ဒီကိစ္စကိုတော်တော်စိတ်ကုံလာပြီကြာလဲကြာပြီတိတ်စိတ်အနှောက်ယှက်ဖြစ်ရတယ်အဲ့ဒါကြောင့်မကြာနေမကောင်းဖြစ်နေတာတို့လိုပြောမယ်ဗျာခမရစစ်စရာရှိစစ်မရှိရင်ခုချက်ချင်းပြန်မယ်စစ်မယ်ဆိုရင်လေပုံစံကြကြထုံတန်းဆင်လာနဲ့အညီစစ်ပါတခြားကူလီကူမာနီးတွေကျွန်တော်လက်မခံဘူးကဲခုတော့ပြန်လိုက်အောင်မယ်ကျွန်တော်တို့ဆက်ပြောစရာအကြောင်းဘာမှမရှိတော့ဘူးဟာဒုက္ခပါပဲဗျာကိုရင်ဘာတွေလျှောက်ပြောနေတာလဲခမရကိုကျွန်တော်ကဘာစစ်ရမှာလဲဘာမေးရမှာလဲပေါ်ဖီဒီကအော်ပြောပြီးအရေးရက်ခါလေးတန်ပါပြောင်းသွားသည်။ဘာမှစိတ်နှောင့်ယှက်မဖြစ်ပါနဲ့ဗျာ။နော်။
သူကရက်စကိုနီကော့ဖ်ကိုပြန်ထိုင်ခိုင်းပြီးဆော့ဆော့ကအတိုင်းကနာမငြိမ်နိုင်ပဲအခန်းထဲတွင်ဟိုလျှောက်ထီလျှောက်လှုပ်နေပြန်သည်အလောတကြီးကိစ္စမဟုတ်ပါဘူးဗျာဖြည်းဖြည်းပေါ့အဲ့ဒါတွေကအထိပယ်မရှိပါဘူးဗျာခမည်းလာတာကျွန်တော်အယံဝမ်းတာနေတာဗျခမည်းကိုကျွန်တော်ကဧည့်သည်တယောက်လို့သဘောထားတာပါဗျကျွန်တော်အကြီးတန်တာတော့ခွန့်လွတ်နော်ရော့ဒီယာခမည်းနာမည်ရော့ဒီယွန်ရက်စကိုနီကော့ဖ်နော်ကျွန်တော်ကအကြီးတန်တယ်ရည်ချင်းလွယ်တယ်စိတ်လှုပ်ရှားလွယ်တာပါခမည်းရဲ့ထိုးထွင်းသိမြင်တတ်တာရင်ထက်မြက်တာရဲ့ကိုတိတ်သဘောကျတယ်။သဘောကျလို့ရေးချင်လာတာပါ။တခါတလေကျွန်တော်ရေးရင်လေးဖြတ်သွားမလားအောက်မရပဲ။ထိုင်ပါဦးဗျာ။မဟုတ်ရင်ခမည်းကျွန်တော်ကိုစိတ်ဆိုးတယ်ထင်နေမှာ။ရက်စကိုနီကော့ဖ်ထိုင်ချလိုက်သည်။စကားမူမပြော။လက်ထဲတွင်အုတ်ထုတ်ကင်ထားစေ။သူပြောသမျှနားထောင်ရင်မျက်မှောင်ကြုတ်ခါစိတ်ဆိုးနေစေဖြစ်သည်။ကျွန်တော်အကြောင်းခမည်းကိုပြောထားရအောင်မယ်ရော့ဒီယာ။အခန်းထဲတွင်နေရာအနှံ့လန်းတလားရင်ဧည့်သည်ကိုမကြည့်ပဲသူဆက်ပြောပြန်သည်ကျွန်တော်ကလူပြိုလူလွတ်တယောက်ပါတိတ်အရေးပါတဲ့ရာထူးမျိုးလည်းမဟုတ်ပါဘူးအတိုင်းဝိုင်းလည်းမရှိပါဘူးရည်ရွယ်ချက်လည်းကြီးကြီးမားမားမရှိပါဘူးစိတ်ထက်ကျပြီးခရမ်းသီးပိတ်ဓာတုံဖြစ်နေတဲ့လူစားမျိုးပါခမည်းတခုတတိထားမိလားရော့ဒီယာကျွန်တော်တို့တိုင်းပြည်မှာအထူးသဖြင့်ပီတာစပတ်မှာတိတ်မရင်းနေတဲ့ခေတ်ပညာတစ်နှစ်ယောက်တွေ့ရင်တယောက်ကိုတယောက်လေးစားကြတယ်ခင်ဗျားနဲ့ကျွန်တော်လိုပေါ့ဗျာစကားပြောဖို့အကြောင်းအရာရှာရတာနိုင်ဝတ်ကြတယ်တဲ့မျက်နှာချင်းဆိုင်ခိုင်ပြီးတယောက်မျက်နှာတယောက်ကြည့်ကကြောင်နေတာကအကြကြီးပဲတဲ့လူတိုင်းမှာပြောစရာအကြောင်းအရာကိုယ်စီရှိစမြဲပါဥပမာအမျိုးသမီးတွေအကြောင်းဆိုလူတိုင်းစိတ်ဝင်စားတာပဲအထက်တန်းလွာတွေကတော့ဒီအကြောင်းမပါမပေးဘူးလေဒါပေမဲ့ကျွန်တော်တို့လူလက်တန်းစားတွေကြတော့တယောက်နဲ့တယောက်တွေ့ရင်နှုတ်ဆွန့်နေတတ်ကြတယ်နှုတ်ဆိတ်နေတတ်ကြတယ်လေအဲ့ဒါဘာပြုလို့လဲတယောက်နဲ့တယောက်စိတ်ဝင်စားမှုနည်းလို့ပဲလားရိုးသားလွန်ပြေးတယောက်ကိုတယောက်မလှည့်စားချင်လို့ပဲလားအဲ့ဒါကျွန်တော်အပြေရှာလို့မရဘူးခမည်းဘလို့သဘောရတယ်လဲရောတရားအုတ်ထုတ်ချထားပါအောင်ဗျာခမည်းအဲ့လိုဖင်တကြွကြွဖြစ်နေကျွန်တော်စိတ်မကောင်းဘူးခမည်းရောက်လာကျွန်တော်အယံပျော်နေတာဗျာရက်စကိုနီကော့ဖ်အုတ်ထုတ်ချထားလိုက်ပြီဘာမှဝဲမထောက်ပဲမျက်မှောင်ကျုပ်ပြီးသူဤတောင်စင်ရေမရစကားများကိုငြိမ်လျက်နားထောင်နေသည်အတိတ်ပဲမရှိတော်ရန်ပယ်ဖွဲ့စကားတွေနဲ့ငါကအာယုံပြောင်းနေတာလားဟုတ်စဉ်းစားနေသည်ဒီမှာကော်ဖီတော့မတိုက်နိုင်ဘူးဗျာဒါပေမဲ့မိတ်ဆွေအချင်းချင်းကြုံတုံးဆုံတုံး9မိနစ်လောက်တော့လေပန်းချတာပေါ့ဗျာပြီးတော့ကြားရည်လွတ်တွတ်တွတ်ပြောနေသည်ဝန်ထမ်းဘဝကိုခမရတိတ်မသိဘူးမှတ်တယ်ကျွန်တော်လှုပ်လှုပ်ရှားရှားလှုပ်နေတာခမရမျက်စိနှောက်နေမှာပဲတစ်ချိန်လုံးဖင်ကျွတ်ဆွဲအောင်နေရတော့အဲ့လိုမလုပ်ရင်ကျွန်တော်ချစ်သွားနိုင်တယ်ဗျာအားကစားရုံတရုံမှာပုံမှန်သွားကစားဖို့စိတ်ကူးရှိတာကြားပါပြီ။အဲ့ဒီမှာခင်မီပစ္စည်းတွေနီးပညာတွေမျိုးစုံရှိတယ်တဲ့။ဝန်တန်းတွေအရာရှိတွေအများကြီးကစားကြတာပဲ။ကျွန်တော်နဲ့မဖြစ်ပါဘူးဗျာ။အလောက်ကတိတ်များတာ။ခမည်းပြောတဲ့ထုံတန်းဆယ်လာစစ်ဆေးမှုတွေထောက်လှမ်းရေးတွေစုံစမ်းရေးတွေနဲ့ရှုပ်ရှက်ခတ်နေတာ။စစ်ဆေးရတဲ့လူတွေဟာစစ်ဆေးခံရတဲ့လူတွေထက်စိတ်ပျက်စရာကောင်းနေဗျ။ခမည်းခုတင်ကမှတ်ချက်ချသလိုပေါ့။ကျုပ်ထင်မြင်ချက်တော်တော်ဆူရှပါလေတဲ့လူတယောက်ဟာအရှုပ်အထွေးအချင်းကျက်ထဲရောက်သွားရင်တပန်တည်းပဲထွက်တော်တယ်ဒရမ်တလုံးလိုဖြစ်သွားတယ်အပြောင်းလဲတမျိုးမျိုးတော့လောက်ရမယ်ပြီးတော့နာမည်အသက်ပေးရမယ်နောက်ဆုံးအဆင့်ပေါ့ဟဲဟဲအဲခမည်းပြောသလိုပုံစံကြကြထုံတန်းဆင်လာတဲ့အညီပိုင်းနေဗျာအဲ့လိုစစ်ဖို့ကျွန်တော်သဘောတူပါတယ်တိတိထချသဘောတူပါတယ်တရခွင်မှာတရခံတိုင်းဟာသူတို့ကိုမစီမဆိုင်မိကုံးတွေနဲ့ရုံးတော်ကနှိပ်စက်နေတယ်ဆိုတာစာမတက်တဲ့တောသူတောင်သားလယ်သမားတွေတောင်သိတယ်။ခမည်းလှလှပပမှတ်ချက်ပေးသွားသလိုပေါ့ဗျာ။နောက်ဆုံးကြမှာဗားတယ်လက်နက်ကြီးနဲ့ထုတယ်တဲ့ဟုတ်လား။ကောင်းလိုက်တာဗျာ။ဒါထက်ခမည်းကအစိုးရတိုက်ခန်းအကြောင်းကျွန်တော်ပြောနေတာဟာအဲ့ဒီသဘောလို့ဆိုလိုတာလား။ခမည်းဟာတခဲကိုဟာတမြောက်တဲ့လူပဲ။ဟာတဆိုတာထက်တယောချက်ပိုင်တယ်လို့ပြောရမယ်။ခမရဟာစကားလုံးရွေးတဲ့နေရာမှာတကယ်တော်တာပဲကဲကဲတော်ပါပြီဗျာကျွန်တော်မဆက်တော်ပါဘူးအော်ဒါထက်ပြောရင်ပြောရင်ကျွန်တော်အမြင်မပြတ်တော်ဘူးခမရပြောသွားတဲ့ထုံတန်းဆန်လာတဲ့အညီစစ်ဆေးဖို့ဆိုတာနဲ့ပတ်သက်ပြီးဒီလိုရှိတယ်ဗျာအစင်အလာဟောင်းဆိုတာဘာလဲတိတ်တော်အထိပယ်မရှိဘူးအမှုတော်တော်များများမှာတုံးလို့မရဘူးတခါတလေအလာပါတလာပါပြောရင်အချက်အလက်တွေအများကြီးရတတ်တယ်ဥပဒေသမားရဲအရာရှိတယောက်ဟာလေနံသားထက်လှုပ်လို့မရဘူးလွတ်လွတ်လပ်လပ်နဲ့အမှုပညာဆန်ဆန်အလုပ်လုပ်ရတယ်ဗျဟဲဟဲပေါ်ဖီဒီအသက်ရှူလိုက်သည်တောင်ရောက်တောင်ရောက်ရှောက်ပြောနေခြင်းဖြစ်သည်ဒီကြားထဲမှဗဟေလိဆန်ဆန်စကလုံးလေးများညှက်ထည့်သည်ပ
ြည်သည်နှင့်အမိအမောက်မတည့်သည့်အကြောင်းအရာတွေစီကိုထပ်တလဲလဲရောက်သွားပြန်သည်။ကျမ်းပြင်ကိုငုံကြည့်လျက်အခန်းထဲတွင်ရှောက်သွားနေသည့်သူ့ခြေလန်းတွေပုံမြန်လာသည်။ညာလက်ကိုနောက်ကျောတွင်ကပ်ပြီးဘဲလက်ကစကလုံးများနှင့်အတူလိုက်ပြီးလှုပ်ရှားနေသည်။သို့သောလက်လှုပ်ရှားမှုနှင့်စကားကတခြားစီ။ပြာရခန့်နေရင်တကားဝါသို့ရောက်သွားတိုင်းအပြင်ကိုနားဆွန့်သလိုခြေလန်းတုံသွားသည်ကိုရက်စကိုနီကော့သတိထားလိုက်မိသည်။သူတခုခုကိုမျောလင့်နေတာများလားစောင့်နေတာများလားသူကခက်ရွှင်ရွှင်ဆက်ပြောပြန်သည်ခမည်းပြောတာတိတ်မှန်နေဗျလေတံကရိုးသားမှုအပြင်သို့တော့ပိုလွန်းနေသဖြင့်ကြက်ကြက်သတိထားရတော့မည်ဟုရက်စကိုနီကော့မှတ်ထားလိုက်သည်ပုံစံကြကြလို့ထုံတန်းဆင်လာတဲ့အညီတို့အကြောင်းခမည်းဝေဖန်တာတိတ်နှိပ်ပါတယ်ဒါပေမဲ့တခါတလေကြတော့စောက်ကြီးအတိုင်းလှုပ်လို့မရတာတွေရှိတယ်ဗျစိတ်ပညာရဲ့ရှုပ်ရှုပ်ထွေးထွေး TOD တွေဟာတိတ်ရည်စရာကောင်းတယ်လုံးဝအသုံးမကျဘူးလို့တော့ပြောလို့ရမလားပဲတိတ်ပြီးနင်းနီးကက်ကက်ဓာတ်ရိုက်ကြကြသုံးရင်ပြောတာပါလမ်းယူဟောင်းအတိုင်းတသွေးမတိန်လိုက်ရင်ပြောတာပါဟုတ်တယ်ဗျကျွန်တော်အမှုတစ်ခုကိုတာဝန်ပေးပြီဆိုပါတော့ရာဇဝတ်မှုကျူးလွန်တဲ့တရားခံလို့ကျွန်တော်တန်တရားဖြစ်လာပြီဆိုရင်အော်နေုံဒါထက်ကိုရင်ကဥပဒေကြောင်းသားနော်ရှင့်နေလောင်းပေါ့နော်ဟုတ်ပါတယ်ဒါဆိုဥပမာလေးတစ်ခုပြောပြမယ်။ဆရာလို့တာမဟုတ်ဘူးနော်။ကိုရင်ကရာဇဝတ်မှုအပေါ်တရုတ်ခွဲပြတဲ့စောင်းပါကလောင်ရှင်ပဲ။ကျွန်တော်ပြောမယ့်ဥပမာကရိုးရိုးလေးပါ။လူတစ်ယောက်ကိုရာဇဝတ်မှုကျူးလွန်ထားတဲ့လူလို့ကျွန်တော်တန်တရားရှိနေပြီဆိုပါတော့။ဘာဖြစ်လို့အချိန်မတန်ခင်သူ့ကိုတွားပြီးဒုက္ခပေးမလဲ။ကျွန်တော်မှာတတ်သိအထောက်အထားတွေတဲလွန်စတွေရှိနေတဲ့တိုင်အောင်ကျွန်တော်မလောဘူး။ဒါပေမဲ့အဲ့ဒီနီးကအခခတ်သိမ်းတော့မမှန်ဘူး။သူတို့အပေါ်မူတည်တယ်တချို့လူကြတော့မြ мян ဖန်းတင်ဖန်းရတယ်။ဘာဖြစ်လို့သူ့ကိုမြို့ရဲလက်ရလက်ရလို့ဖို့အချိန်ပေးထားမလဲ။ကိုရင်နားရှုပ်သွားပြီထင်တယ်။အရှင်းဆုံးဥပမာတစ်ခုကျွန်တော်ပေးမယ်။သူ့ကိုစောစောဖန်းပြီးထောင်ထဲထည့်ထားလိုက်ရင်အဲဘယ်လိုပြောရမလဲ။သူ့စိတ်ဓာတ်ကိုမြင့်တင်ပေးတယ်လို့တော့ဖြစ်သွားအောင်မယ်။ကိုရင်ဘာရှိတာလဲ။ရက်စကိုနီကော့ရီဘိုစိတ်ကူးမရှိပါ။နှုတ်ခမ်းတင်းတင်းစစ်ပြီးအပြားရှိန်ကြောင့်နေမြန်းနေသောမျက်လုံးများဖြင့်သူ့ကိုစိုက်ကြည့်နေချမ်းသာဖြစ်ပါသည်။လူတယောက်နဲ့တယောက်တော့မတူဘူးပေါ့လေကိုရင်ကတက်တည်အထောက်အထားကြောင်းပြောတယ်အဲ့ဒီနေရာမှာလဲနှစ်မျိုးရှိတယ်ကျွန်တော်ကဥပဒေဘတ်တော်သားစုံတော့ဖြစ်ပေမဲ့လူပြော့ဗျအဲ့ဒါကျွန်တော်ဝန်ခံပါတယ်ကျွန်တော်ကတက်တည်အထောက်အထားကိုပြည့်စုံအောင်တိကျအောင်လုပ်ချင်တာတင်ချတပုတ်အဖြေထုတ်တယ်လို့လုပ်ချင်တာနှစ်နဲ့နှစ်ပေါင်း၄ရတယ်လို့ခိုင်မာစေချင်တာတိုက်ရိုက်ကြရမယ်တစ်ဖက်ကငင်းချက်ပြန်မထုတ်နိုင်စေရဘူးသူ့ကိုကျွန်တော်အစောကြီးဆွဲထည့်ထားလိုက်ရင်သူတကယ်တရားခံဖြစ်တဲ့အချိန်အဲ့ဒီလိုတတ်တည်အထောက်အထားရဖို့တဲလွန်စာအရှာရခတ်သွားမှာပေါ့အตาလေးလှုပ်ထားလိုက်ရင်သူ့ဥကွန်လေးတဲကိုအตาလေးပြန်ဝင်အောင်းနေလေမယ်အဲ့ဒီအခါမှာမှသူ့အဖမ်းခံနေရတာနဲ့ဘာမှမထူးပါလားဆိုတာသိလာလိမ့်မယ်တမိုင်းကိုပြန်ကြည့်လေ Criming စစ်ပွဲကာလ1853-56ခုနှစ်ကအယ်မာမြစ်တိုက်ပွဲတွင်ရုရှားတပ်များအရင်နေခဲ့သည်7ရက်9လ1854မဟာမိတ်အင်္ဂလိပ်ပြင်သစ်တူရကီတပ်များကစီဘတ်စတိုပိုမြို့ကိုချက်ချင်းမသိမ်းပဲ17လကြာမှစောင့်ပြီးသိမ်းယူခဲ့သည်အဲမှာကြပြီးတော့စီဘတ်စတိုပိုကိုရန်သူတွေအင်းနဲ့အားနဲ့ချက်ချင်းသိမ်းလိုက်မယ်လို့ပညာရှိတွေဟောကိန်းထုတ်ခဲ့ကြတယ်လေဒါပေမဲ့လနဲ့ချီကြားမှသိမ်းတယ်လေဟောကိုရင်ရည်ပြန်ပြီကိုပြောတာမယုံလို့လားကဲထားပါတော့ဒါမျိုးကဖြစ်တောင့်ဖြစ်ခဲ့ကိစ္စကိုချွင်းချက်ထားရမယ့်အမှုတွေရှိတယ်ဆိုတာကိုလက်ခံပါတယ်ခုကိုပြောမယ့်အမှုကထူးဆန်းတယ်စီရင်ထုံးတွေတဲ့ရှာတွေ့တဲ့အမှုမျိုးမဟုတ်ဘူးတခါတလေရည်စရာတွေနဲ့လည်းကြုံရတတ်တယ်ဆိုပါတော့ကိုကသူ့ကိုလုံးဝအမှုမဲ့အမှတ်မဲ့နေပြလိုက်တယ်လက်ဖျားနေတော့မတူဘူးဒါပေမဲ့မင်းအကြောင်းအားလုံးငါတိနေတယ်မင်းကိုအချိန်ပြည့်စောင့်ကြည့်နေတယ်ဆိုတာတော့သူသိအောင်တနည်းနည်းနဲ့အသိပေးထားတယ်အဲ့ဒီမှာသူပြေးစရာမြေမရှိတော့ဘူးဆိုတာသိလာရင်သူအုံနောက်စားလာပြီးသူ့ဘာသာသူလာအဖမ်းခံလိုက်မယ်အဲ့ဒါဟာတိတ်သေးကြတယ်နှစ်နှစ်လေးလေးလောက်ကွက်တိအဖြစ်ထွက်တယ်အဲ့ဒီနီးဟာပျော်စရာအကောင်းဆုံးပဲအဲ့ဒီနီးကိုစာမတက်တဲ့လယ်သမားကိုလည်းတုံးလို့ရတယ်ခေတ်ပညာတက်လူတန်းစားကိုလည်းတုံးလို့ရတယ်အရေးကြီးတာကဘသူဟာဘယ်ဘက်မှာအာတန်တယ်ဆိုတာသိထားဖို့ပဲထားထက်အရေးကြီးတာကတော့စိတ်လှုပ်ရှားမှုပဲအဲ့ဒီကိစ္စကိုရင်မေ့နေတယ်သူတို့လိုလူတွေဟာစိတ်မကျမ်းမမဖြစ်နေတဲ့လူတွေကြီးပဲစူးပေါက်နေတဲ့လူတွေကြီးပဲသူတို့မှာသူတို့ကိုယ်တိုင်မသိတဲ့ငုံနေတဲ့ဒေါသစိတ်တွေရှိတယ်အဲ့ဒီဒေါသစိတ်ဟာကိုတို့အတွက်ရွှေထွက်တဲ့တတ်ထုတွင်ပဲ
ဘာမှပူစရာမလိုတော့ဘူးတမျိုးလုံးသွားချင်တဲ့နေရာ तू လျှောက်သွားနေပါစေ तू ဘတ်တော့မှပြေးမလို့တော့ဘူး तू ဘယ်ပြေးမလဲအေးနိုင်ငံခြားလက်မလားပိုလန်သားတယောက်ဆိုရင်တော့ဖြစ်ချင်ဖြစ်မယ်ရုရှားတယောက်တော့မဖြစ်နိုင်ဘူးအထူးသဖြင့်ကိုစောင့်ကြည့်နေတဲ့လူဆိုရင်ဘတ်တော့မှပြေးပေါ့မရှိစေရဘူးနေစွန်နေပြတောကျုံအောင်ကြားမှာသွားရှောင်နေရင်တော့ရချင်ရမယ်ဒါပေမဲ့ကိုရင်တိတဲ့အတိုင်းရုရှားဆင်းရဲသားတွေရဲ့ဓမ္မနောက်ပိတ်ခွေးဘဝထဲမှာဘသူနေနိုင်မှာလဲခေတ်ပညာတက်တယောက်ဟာအဲ့ဒီလိုနေရာထက်ထောင်ထဲမှာပိုနေခြင်းမှာပေါ့ဟဲ့ဟဲ့သူ့မှာပြေးစရာမြေမရှိရုံမကဘူးစိတ်တဗေဒသဘောအရကိုယ်ဆက်ကွင်းကလွတ်ကိုမလွတ်နိုင်ဘူးပြေးစရာမြေရှိလဲသူမပြေးနိုင်ဘူးဖျောင်းတိုင်မီလီယံနားမှာဝဲနေတဲ့ပိုးကောင်လေးတွေတွေ့ဘူးမှာပေါ့အဲ့ဒီအတိုင်းပဲသူကို့အနားမှာတဝဲလင်လင်ဖြစ်နေလိမ့်မယ်သူ့တော့ကနဲ့သူလောင်ကျွမ်းနေလိမ့်မယ်အဲ့ဒီအချိန်မှာကိုလိုချင်တဲ့တင်ချအဖြစ်ဟာသူ့စီကရပြီပေါ့ဘလောက်ပျော်ဖို့ကောင်းလဲကိုရင်မယုံဘူးလားရက်စကိုနီကော့ဖ်ဘာမှပြန်မပြောညနာဖြူဘက်ဖြူရော့နဲ့ငြိမ်ပြီးထိုင်နေသည်သူ့မျက်နှာကိုဆူဆူဝါးဝါးစိုက်ကြည့်နေ၏သူ့တကိုယ်လုံးအေးဆက်နေပြီးအတွေးချာချာလဲနေသည်မနေ့ကလိုကြောင်နှင်းကျွက်လိုက်တန်းပြေးတန်းကစားပုံမျိုးမဟုတ်တော့သူ့လက်သေးတွေကိုထုတ်ပြနေပြီအဲတော်တော်ပညာပါတာပဲသူ့မှာတခြားဘာရည်ရွယ်ချက်ရှိသေးလဲမသိဘူး။အိုးဂယုဆိုင်စရာမလိုပါဘူး။သူ့ငါ့ကိုချောက်နေတာပါ။သူ့စီမှာဘာတဲလွန်စားမှမရှိဘူး။ဟိုနေ့တွေကတွေ့တဲ့လူလဲအပြားရှူသွားပြီပဲ။သူ့တတ်တတ်ငါ့ကိုစိတ်ထက်စစ်ဆင်ရေးလုပ်နေတာ။ခြောက်ချားအောင်လုပ်နေတာ။မရပါဘူးပေါ်ဖီလီ။ခမားချင်းတော်ကိုဒီနီးနဲ့စမ်းလို့မရပါဘူး။ဘာတဲ့အရေးကြီးတာကစိတ်လှုပ်ရှားမှုပဲတဲ့။အဲ့ဒီကောက်ချောင်းပေးတာခမားမှားတာပေါ့စိတ်ချခမားထောင်ချောက်ကိုကျွန်တော်မနှင်းမိစေရဘူးခမားဘာဆက်လုပ်မလဲကြည်ကြသေးတာပေါ့ကိုကိုကိုအားတင်းလိုက်သည်ကြောက်စရာကောင်းပြီမမြင်နိုင်သည့်အဖြစ်ဆိုးကြီးတစ်ခုနှင့်ရင်ဆိုင်ရတော့မည်လားရန်ခါတွင်လည်းသူ့အပေါ်ခုံအုပ်ပြီးဆွဲလှဲပြက်လိုက်ခြင်းသည်အစကတည်းကဒီလိုဒေါသမျိုးဖြင့်ပေါက်ကွဲမည်ကိုသူတွေးကြောက်ခဲ့သည်ရင်တွေတတိုင်းတိုင်းခုံလာသည်ချောက်တွေ့နေသည့်သူ့နှုတ်ခမ်းအဆုံကိုရှာဖြင့်ရလိုက်မိသည်သို့သောအချိန်မတိုင်မီဘာတခေါမှမပြောဖို့ဆုံးဖြတ်ထား၏ဒီနည်းသာအကောင်းဆုံးဟုထင်၏သူတယောက်တည်းပြောနေပါစေလေဟုတ်ပြီကိုသိပြီကိုရင်ကအကိုပြောတာတွေမယုံဘူးပေါ့ဟုတ်လားပေါ်ဖီဒီစကားဆက်ပြန်သည်ပို၍စိတ်ပါလာကရည်လိုက်ပြောလိုက်နှင့်အခန်းထဲတွင်ဟိုလျှောက်ထီလျှောက်လုံနေပြန်သည်ကိုရင်မှတ်ပါတယ်ကိုခန္ဓာဖွဲ့စည်းပုံကြီးလူကြီးစရာဖြစ်အောင်လုပ်ထားတာဟာဖျားသခင်ဖန်ဆင်းတော်မူတဲ့အတိုင်းဖြစ်လာတာပဲဒါပေမဲ့ကိုထက်ပြောမယ်တကယ်ချင်းကိုထက်ကြီးတဲ့လူတွေကိုခွန့်လွတ်တဲ့အနေနဲ့ကိုကိုခွန့်လွတ်ရလိမ့်မယ်မောင်ရင်ကငယ်သေးတယ်ပထမအရွယ်ပဲရှိသေးတာဒါဟာအသိဉာဏ်အထက်မြတ်ဆုံးအရွယ်ပဲရုပ်တိဗေဒကြကြဆင်ကျင်နိုင်ဆုံးအရွယ်ပဲဆိုပါစို့ Austria Hofkriegsrat လို့ပေါ့ကျောက်ကစစ်သမိုင်းနဲ့လေ့လာဘူးတဗျာဟော့ခရစ်စရမှာအော်စတြီးယား၏စစ်ကောင်စီဝင်ဖြစ်သည်ဗိုလ်ချုပ်ကြီးကာမတ်1952-1828တွင်ပြင်သစ်တပ်များအဝိုင်းခံထားရပြီးအူလ်မန်တွင်1805ခု၌စစ်သည်အင်အား3000ဖြင့်နပိုလီယံထံလက်နက်ချလိုက်ရသည်စစ်ရှုံးပြီးကာမတ်ရုရှားစစ်ဌာနချုပ်သို့ရောက်လာပုံကိုတော်လ်စတိုင်းကစစ်နှင့်ငြိမ်းချမ်းရေးတွင်အခန်းတခန်းဖွဲ့၍ရေးသားသွားသည်သူတို့ကနပိုလီယံအရေးနှိမ်သွားပြီးဖမ်းမိထားပြီလို့ရေးကြတယ်။သိပညာသားပါတယ်လှဲ့ကွက်လေ။ပြီးတော့ဘာဖြစ်လဲ။ဗိုလ်ချုပ်ကြီးမတ်ရဲ့တက်ကြီးလက်နက်ချလိုက်ရပါရောလား။ကိုရင်ကတော့အရက်သားတစ်ယောက်ကစစ်သမိုင်းပြောနေတယ်ဆိုပြီးရည်ချင်မှာပေါ့။ဟုတ်လား။ကိုကစစ်တက်အကြောင်းသိပြောချင်တာ။စစ်နဲ့ပတ်သက်တဲ့သိပံပညာကိုအရန်စိတ်ဝင်စားတာ။တက်ထင်းဝင်ပြီးရင်နပိုလီယံမဖြစ်ပေမဲ့ဗိုလ်မှူးလောက်တော့ဖြစ်နေပြီ။အဲ့ဒါတေးကြတယ်။ဟဲဟဲ။ကဲကိုအမှုတစ်ခုအကြောင်းပြောပြမယ်တကယ်အဖြစ်ပြန်တော့တကယ်ကိုဖြစ်ခဲ့တာလူတဘာဝဆိုတာတိတ်ဆန်းကျေတာတိတ်ပန်နီးကြကြတွက်ချက်ထားတာတွေထပ်ကိုထူးဆန်းတာတကယ်ပြောတာကိုလူတည်တည်ချာချာနားထောင်ဒီအကြောင်းပြောနေရင်အသက်35နှစ်သာရှိသေးသောပေါ်ဖီရီပီထရိုဗစ်သည်ချက်ချင်းအိုစာသွားသည်အတန်ပါပြောင်းသွားပြီးအဖိုးကြီးအိုတယောက်ဤအတန်မျိုးဖြစ်သွားသည်အဲကြိုပြောထားရအောင်မယ်ကိုကတိတ်ပွင့်လဲနဲ့လူစားမျိုးတော့ကဲကိုရင်ဘလို့ထင်လဲကိုကပွင့်လင်းသလားမပွင့်လင်းဘူးလားဒါတွေကိုပြောပြနေတာဘာကြောင့်မှမဟုတ်ဘူးနော်ဘာအကျိုးမှမျှော်ကိုးပြီးပြောတာမဟုတ်ဘူးအင်းဆက်ပြောရရင်တော့
老干嘛一夜轻松啊年变年白变。年变年细嘛得把我拉的压过七点没过不我过接那样也那没。过天哪表了吧过路把我也一样是个里调个他特不比什么变的吧不。但是没路的把我一样也一样是个里嘞都不把都别个无敌你们对没对吧不。都是个推拉人呢或要提要吧呗。但是没干手钱路那么对不。也是为目前人呢都还干来你的。路爱路爷的妈，爱的阿舅辈没有媳妇，走路下走路，阿爹娘叫颠颠簸簸撇断在家嘞。说白了，过路个连表嘞说白了，哎，可表没阿母嘛不？难买肉嘛表了吧不？都个比比爷爷连表他的，带别娘吧嘞，都过都半夜了天的嘞，都过人嘞谁吃用其他嘞？爱的亲妈没瞄两眼，带谁问啥子呀？讲的这尼样嘛，都没瞄他嘞。你们讲哪讲来骗人呢？啊看啊见见比啊那啊但没高哪将来骗人呢。不如外皮皮里都变过的把娃子一个都太没准备了对家的。哎呀哈都也超远接呗。都过来盘地的啊妈呗。那都看谁的嘞都年一个阿哥两边的拍打过小桌的。比如都谁都没太难没骗多嘞。都过当天骗你的结果都个国家也不纠察嘞。表示干你的路都个免拿别钱要少呢。他们没都面那对手断臂，得给面那别大没有撇断嘞。阿里嘛，过路做对子也下断了不？结果不他妈了都累啥路呀嘞？他妹妹，脑袋里嘛变身啥了不？都听到老年的爷妈妈好的，爷啊，都那是家里跑破的表嘞，都爸妈为么表昂过表了？那没帮阿苗苗那不？嘿嘿，把老多的路撇撇，今年把老多的，谁家比的把老转转？是一个漂亮没呀吧不？路的吧我哈买的七路呗，带几两天买没有呢？那时候嘛，都个人拉比没嘛对家嘞，就那个八路没盘对了来路，拉没嘛对家嘞。嘿，个人弱点，把七路面哪里漂亮的嘞？啊，看看老路了，不然毛分没没嘞？你话这边没路吧不？都个二级比太彪来的，你话这，你话这。包菲里面的前三段拉下的看那里的都把来去的 Raskolnikovka 苏法宝妈王跟你他一笔一笔一笔来的独立色色都呢多多都一旦个奥面比较大的这边包菲里 Petrovich 拉萨达到看见个这个和阿帕吉尼玛达的阿姆呢没等个骗你了这个先生表明看见表达的哪趟了这个谁够了看见嘛，乌布里讲呀，见到过也有困系列，所以也有嘞，盼嘞。大伯妹，见到过几一批格林尼来了，快没丢难不？都那看瑞，他实实到哪的？一龙上段大大片，不像这片片到哪的？就地他见俺们算难找的路，不愿接到一单片，他熬表面的。看见加了包菲利比卓菲，龙嘛快没丢难不？包菲利烂多的，哦。拍下子看，过瘾，白老皮大嘞，嗯，等下见落地用，这里他娃瓜，白老皮大嘞，嗯。Raskolnikov 脑袋卡特奥变的，见到龙娃困没比有难不？加了。包菲利阿兰的家皮大皮都喃喃改皮多多飘来的，偷看娃呗，过瘾，多多飘娃瓜，阿边俺留的家也别问了家里没，不如我白老飘下么嘞。Raskolnikov 多多的塞住那边的，龙娃快没表难不？龙娃快没表难不？包菲利个不能包别碰的，你讲你当文样的，果然前年的到来呢，爸妈们好把不？看那这里立多了吧？表皮的家宝是别多个，一边个也有干部让表面露皮嘛，一看到对也站在龙队的，也站改变都是到一边变了的。哟，等下去。到来过啊，喏，到达大马吧。谁见过干杯烟丢丢飘的？都一单中，得给个有哪单把你的 ？Raskolnikov 家都过对接你的，都个谁见过两米九百背你的？邓元清，老弟，到来吧，过啊，个人手里不推断了没？奶奶摸来吧，喏。包菲利个谁见的嘛？是奶奶判官天奶奶背着都来看的，多多没到陪是判官哥是外婆点他来的。脑袋卡带动嘛，谁么把那么把包装片都摘到的？比利呢，人那边包多皮，俺屋的太那边的。
ပေါ်ဖီလီကစာနာတန်အပြည့်ဖြင့်ရည်ရည်မောမောပြောသည်အဲ့ဒါပဲကိုရင်ကျမ်းမာရေးပဲကိုရင်ပြန်အဖျားတက်လာလိမ့်မယ်ဟိုတခါလိုပြန်ဖြစ်လာလိမ့်မယ်ပြောပြီးသူရည်ပြန်သည်ဒီလိုစိတ်ပါလက်ပါပြောပြီးသူ့စိတ်ကဟိုးအဝေးကြီးရောက်သွားသလိုငေးတီးတီးငိုင်တိုင်တိုင်ဖြစ်သွားပြန်သည်ပြီးမှရက်စကိုနီကော့ဖ်ကိုပြန်သတိရလာပြီကိုကိုကိုဂရုစိုက်ပါကိုရင်ရာအော်ဒါထက်မနေ့ကရာဆူမေကင်ကိုစီရောက်လာတယ်သူပြောတာတွေကိုလက်ခံပါတယ်အားလုံးလက်ခံတယ်ကိုကနည်းနည်းတော့ရီတီတီလှုပ်ထွက်တယ်လူကြိုက်နေတယ်ပေါ့ကိုရင်ရာသူကငယ်တဲ့အမှုကြီးအောင်လှုပ်ပါလေရောဗျာမနေ့ကပေါ့သူကမြုပ်ကွက်တွေနဲ့ဗျာကိုရင်စီသွားပြီးသူရောက်လာတာညစာအတူတူစားကြတယ်ပြောလိုက်တာပြောလိုက်တာပါဇက်သေးကအမြုပ်ထွက်မတတ်ပဲနောက်ဆုံးမှကိုလက်မြောက်အရှုံးပေးလိုက်တယ်စိတ်သေးကပြောလိုက်တယ်မင်းကိုသူလွတ်လိုက်တာမဟုတ်လားလို့ဟေးနေပါအောင်ကိုလူရထိုင်ပါအောင်ဟာဒုက္ခပါပဲမတော်ပါနဲ့အောင်ဆိုမဟုတ်ဘူးကျွန်တော်သူ့ကိုလွတ်လိုက်တာမဟုတ်ဘူးဒါပေမဲ့ဘာကြောင့်ခမားစီသွားတယ်ဆိုတာကျွန်တော်သိတယ်ဟုတ်လားသိတယ်ဟုတ်လားဟုတ်တယ်လေသိတော့ဘာဖြစ်လဲဘာဖြစ်လဲဆိုတော့ဒီမေရော့တရားကိုသိထားတာတွေအများကြီးနော်တရင်တွေအားလုံးစုထားပြီးသားတညမှာအခန်းငှားဖို့ဆိုပြီးအဲ့ဒီရောက်သွားတဲ့အကြောင်းလဲသိထားပြီးသားအခန်းပြင်ကခေါင်းလောင်းကျိုးသွားဆွဲတယ်သွေးကွက်အကြောင်းမေးတယ်အလုတ်သမားတွေနဲ့တကက်မှုတွေအုံနောက်ခြောက်ကုန်တယ်အဲ့ဒီအချိန်ကကိုရင်စိတ်အနေကိုကိုမှန်းလို့ရပါတယ်ကိုရင်စိတ်ဖောက်သွားပုံကတော်တော်ထူးဆန်းတာပဲအမလီကိုရင်ခေါင်းထဲကိုမုန်တိုင်းဝင်မှွေသွားတာလားဘာကြောင့်ပောက်ကွဲရတယ်ဆိုတာကိုသိတယ်လို့ပဲကံမကောင်းအကြောင်းမလှတဲ့ဘဝကိုနာကျင်ပြီးဖိစီးမှုတွေများလာတယ်ပြီးတော့ရင်းတွေကကိုရင်အပေါ်မတင်ကာဖြစ်နေတယ်။အဲ့ဒီမိုက်မဲမှုတွေကိုကိုရင်သီးမခံနိုင်တော့ဘူး။ဒါတွေအားလုံးအဆုံးသတ်ပစ်ချင်တယ်။အဲ့ဒီလိုမဟုတ်လား။ကိုထင်တာမှမဟုတ်ဘူးလား။အဲ့ဒါတွေပေါင်းလိုက်တော့ကိုရင်ခေါင်းကိုထိသွားတယ်။အဲ့ဒီစိတ်ကဟိုကောင်ရာဇူမီခင်ကိုပါကူးသွားတယ်။ तू ကလူကောင်းမှာကိုရင်ကို तू ဘလောက်ချက်တယ်လဲဆိုရင်အဲ့ဒါတွေနောက်မှပြောတာပေါ့။ကိုရင်နေကောင်းလားမှပြောမယ်။ဟာနေပေါ့။တည်တော့မှာပဲ။ပြန်ထိုင်ပါဦးကိုရင်ကြည်ရတာပုံမှန်ပြန်မရောက်သေးဘူးခဏနားပါအောင်ကိုရင်ရရက်စကိုနီကော့ဖ်ပြန်ထိုင်သည်အကြောတဲ့စိတ်နေအောင်ချမ်းသာတွေပျောက်သွားပြီးတကိုယ်လုံးပူနွေးလာသည်အန်အော့ထိတ်လန့်စွာဖြင့်သူပြောသမျှထိုင်နာထောင်နေသည်သူကလည်းအန်အော့ထိတ်လန့်စွာဖြင့်ပင်သူ့ကိုဖေးဖေးမမလုပ်နေသည်တရင်တနည်းပြူပြူငငသို့သောရက်စကိုနီကော့ဖ်ကသူပြောသမျှတစ်ခုမျှမယုံသို့သောဟိုအခန်းကိုညကြီးမင်းကြီးသူရောက်သွားတာကိုသူသိနေခြင်းအတွက်တော့အံ့ဩမဆုံးဖြစ်နေသည်။သူဘယ်လိုလုပ်သိတာလဲ။ငါ့ကိုပြောနေတာကသူကိုယ်တိုင်။ရက်စကိုနီကော့ဖ်တွေးရခက်ကြီးဖြစ်နေသည်။ဟုတ်တယ်ကိုလူကိုတို့လုပ်ငန်းခွင်မှာဒီအမှုမျိုးနဲ့တော်တော်တူတဲ့အမှုတစ်ခုကြုံဘူးတယ်။စိတ်ဝေဒနာနဲ့ဆိုင်တဲ့အမှုမျိုးပေါ့။သူခတ်သွတ်သွတ်စကားဆက်သည်လူတယောက်ကသူ့မျိုးတိတ်ထားတဲ့လူတက်မှုကိုသူကိုယ်တိုင်ကျူးလွန်တာပါလို့ရဲကိုဖြောင့်ကျက်လာပေးတယ်။ထုံးစံအတိုင်းပါပဲပုံမှန်စိတ်ချောက်ချားမှုမျိုးပေါ့။သူဘာကြောင့်အဲ့ဒီလိုဖြစ်ရတာလဲ။ဘာဖြစ်လို့ဖွင့်ချတာလဲ။သူကအဲ့ဒီလူတက်မှုမှာမစိုးစလောက်ကလေးပတ်သက်ခဲ့တယ်။တကယ်မစိုးစလောက်ကလေးနော်။အမှန်ကလူတက်မှုမဖြစ်အောင်သူတားနိုင်ပါလျက်မတားပြက်လိုက်တာ။သူ့ကိုယ်သူအပြစ်ရှိတယ်လို့ထင်ပြီးစိတ်သက်ကြနေတဲ့အချိန်မှာအုံနောက်ကိုဒုက္ခပေးတော့တာပဲ။အဲ့ဒီမှာသူ့ကိုယ်သူလူတတ်သမားလို့ထင်လာပြီးရဲကိုဖြောင့်ချက်လာပေးတာလေကံကောင်းထောက်မစွာနဲ့ရုံးတော်ကသူ့မှာအပြစ်မရှိချောင်းနဲ့အမှုပလက်လိုက်ပြီးစိတ်ရောကာကုဆေးရုံကိုပို့လိုက်တယ်ကံကြီးပြီလို့ပေါ့ဗျာကိုရင်အဲ့ဒီညကတကားခေါင်းလောင်းကျိုးသွားဆွဲတာလေအဖျားနဲ့ငန်းဖန်းတုံးထင်ရဆွတ်လုလိုက်တာပဲသွေးကွက်အကြောင်းမေးတာလေအတူတူပဲကိုကစိတ်ရောကာအကြောင်းလေ့လာဘူးတယ်လူတယောက်ဟာတခါတလေပရင်ပေါက်ကခုံချခြင်းစိတ်ပေါက်လာတတ်တယ်ဖះကြောင်ခေါင်းလောင်းစင်ပေါ်တက်ပြီးခုံချခြင်းစိတ်ပေါက်လာတတ်တယ်။အဲ့ဒါဟာဟိုအခန်းကခေါင်းလောင်းကျိုးသွားဆွဲတာနဲ့တသဘောတည်းပဲ။ဒါဟာစိတ်ပိုင်းဆိုင်ရာမကျမ်းမာမှုကြောင့်ဖြစ်တာ။ကိုရင်ကကိုမကျမ်းမာမှာဖြစ်နေတာကိုမေ့စပြုလာနေတယ်။ဆရာဝန်ကောင်းကောင်းနဲ့တည်တည်ချာချာပြဖို့ကောင်းတယ်။ကိုရင်တို့တငယ်ချင်းဟိုဖတ်သီးဆရာဝန်ပေါ့ဆာကအာမကိုရလောက်ပါဘူး။အဲ့ဒါတွေဖြစ်ခဲ့တာကိုရင်ငန်းဖန်းနေလို့စိတ်ခရောက်ခရဲ့ဖြစ်နေလို့တို့တဲ့ငါတွင်တော့ရက်စကိုနီကော့ဖ်တယောက်ခေါင်းထဲချာချာလဲနေသည်ဖြစ်နိုင်ပါမလားသူပြောတာတွေဟုတ်နိုင်ပါမလားသူလျှောက်ဖြီးနေတာလားမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးသူငါ့ကိုဆက်လှိမ့်နေတာဒေါသတွေထောင်းကနေထလာပြီးယူကျင်ကျင်ဖြစ်သွားပြန်သည်ကျွန်တော်အဖျားတက်နေတာမဟုတ်ဘူး
ငန်းဖမ်းနေတယ်ဆိုတာအလကားပြောတာကိုဘာလုပ်နေတယ်ဆိုတာကိုဘာသာကောင်းကောင်းသိတယ်ခမနားလေလားစိတ်ကိုတည်ငြိမ်အောင်စူးစမ်းသည်သူ့ထောင်ချောက်ထဲမဝင်မိအောင်ရှောင်ဖို့អော်ပြောလိုက်သည်နားလေပါတယ်နားလေပါတယ်မင်းကလည်းကိုရင်ပြောတယ်လေမဖျားပါဘူးတဲ့အဖျားကြောင့်မဟုတ်ပါဘူးတဲ့ကိုရင်ပြောသမျှတွေအားလုံးကိုနားလေတယ်ရောတရားကိုပြောပြမယ်ကိုရင်သာတည့်ရက်ခန့်အစ်စ်ဖြစ်တယ်ဆိုရင်ဒီအမှုနဲ့တနည်းနည်းပတ်သက်နေတယ်ဆိုရင်ကိုရင်ဒီလိုရှောက်လုပ်နေတာတွေဟာယောဂါကြောင့်မဟုတ်ဘူးလို့အသိဉာဏ်လုံးဝမချွတ်ယွင်းဘူးလို့အခိုင်အမာပြောပါမလားလုံးဝမဖြစ်နိုင်ဘူးတိတ်သေးကြတယ်ကိုရင်ငန်းဖမ်းနေတာမဟုတ်ဘူးလားရက်စကိုနီကော့ဆိုဖာနောက်သို့ပြစ်မိလိုက်သည်ပေါ်ဖီရီဤမေးတံတွင်လျှော့ဝက်ချက်တစ်မျိုးမျိုးပါနေသည်ရက်စကိုနီကော့ကိုနားမလည်သည့်မျက်လုံးများဖြင့်စိုက်ကြည့်နေသည်နောက်တစ်ခုရှိသေးတယ်ရာဇူမီခင်ကသူ့သဘောနဲ့သူကိုယ်စီလာတာပါလို့ကိုရင်ကဖုံးထားဖို့ကောင်းတာဒါပေမဲ့ကိုရင်ကမဖုံးဘူးအမှန်အတိုင်းပြောတယ်ကိုရင်တိုက်တွန်းလို့သူလာတာပါလို့ပြောတယ်ရက်စကိုနီကော့ဒီလိုမပြောခဲ့ကြောတဲ့စိတ်သွားသည်မဲ့ပြုံးကိုအားနည်းစွာပြုံးလိုက်ပြီခင်ဗျားပြောတာတွေတခုမှမဟုတ်ဘူးကျွန်တော်အကြောင်းချီကားဦးမမကြံသိတယ်လို့လို့နဲ့ပြောလို့ပြောကျွန်တော်မပြောသေးတဲ့အကြောင်းကိုကြိုပြောလို့ပြောနဲ့ခင်ဗျားကျွန်တော်ကိုချင်းချောင်းနေတာလားကြီးစရာလုံနေတာလားသူကထွေထွေထူးထူးမစင်စားပဲသူ့ကိုစိုက်ကြည့်ပြီးပြောချလိုက်ခြင်းဖြစ်သည်မျက်လုံးထဲတွင်အမုန်းခိုးတွေဝေလျက်စကားဆက်သည်ခမညာတတ်တတ်လိန်နေတာညာနေတာရာဇဝတ်မှုကျူးလွန်တဲ့လူတယောက်ဟာအမှန်ကိုထုတ်ပြောရတယ်ဆိုတဲ့သီအိုရီကိုခမညာစွတ်စွဲစီနေတာနည်းနည်းလေးခြံထားပြီးအားလုံးနှီးပါဖြောင့်ချက်ပေးရမယ်လို့ခမညာပြောချင်တာမဟုတ်လားခမညာကိုကျွန်တော်မယုံဘူးပေါ်ဖီဒီကတက်တက်ရေပြေးဟာဒုက္ခပါပဲကိုရင်ဟာတကယ်လက်ပေါက်ခတ်တဲ့ပုံကိုပဲဘလို့ပြောလို့မှမရပါလားအစွဲလန်းကလည်းကြီးပါကွာကိုရင်တကယ်ပဲကိုကိုမယုံတာလားယုံရမယ်အနည်းဆုံး၄ပုံတပုံတော့တော့ယုံရမယ်မကြခင်ကိုရင်ကိုကိုယာနှုံးပြည့်ယုံလာရမယ်ဘာဖြစ်လို့လဲသိလားကိုရင်ကိုကိုတကယ်ယုံယုံကြည်ကြည်ခင်လို့တကယ်ကောင်းစေချင်လို့ရက်စကိုနီကော့ဖ်အီနှုတ်ခမ်းတွေတဆက်ဆက်တုံလာသည်သူ့လက်မောင်းကိုအသာပုတ်ပြီးပေါ်ဖီရီစကားဆက်သည်အရေးအကြီးဆုံးကကိုရင်နေကောင်းအောင်လုပ်ဖို့ပဲကိုရင်အမေနဲ့ညီမလေးရောက်နေပြီမဟုတ်လားသူတို့အတွက်လည်းထည့်စင်းစားလေသူတို့ကိုနှစ်သိမ့်ရမယ်အစားကိုရင်ကအလန့်တကြားဖြစ်အောင်လုပ်နေတယ်အဲ့ဒါခမန်းနယ်ပါဆိုင်လေသူတို့ရောက်နေမှခမန်းဘယ်လိုလုပ်သိလဲခမန်းနယ်ပါဆိုင်လို့လဲခမန်းကျွန်တော်ကိုအမြဲစောင့်ကြည့်နေတယ်ပေါ့အဲ့ဒီအကြောင်းလည်းကျွန်တော်သိစေချင်တယ်ပေါ့ဟုတ်လားဟောဗျာဒုက္ခပါပဲအဲ့ဒီကြောင့်ဒီကိုရင်ကိုရင်ပြောတာမဟုတ်လားကိုရင်အရန်စိတ်လှုပ်ရှားနေလို့မမှတ်မိတာလားတခြားကိစ္စတွေလည်းအများကြီးပြောသေးတယ်လीရာဇူမီခင်စီကတိရလာတွေလည်းအများကြီးပဲအထူးသဖြင့်မနေ့ကကိစ္စတွေပေါ့နေပေါင်းကိုဆက်ပြောပြစေကိုရင်ရဲ့တန်တရားစိတ်တွေကကိုရင်စင်ကျင်တုံတရားကိုဖျက်ဆီးနေတာပဲဥပမာခေါင်းလုံးကျိုးဆွဲတဲ့ကိစ္စဆိုပါတော့ကိုရင်ကိုတန်တရားဖြစ်ဒီလိုဘယ်ပြောမလဲဒီကိစ္စတိပြီးသားလို့ဘယ်ပြောမလဲကိုရင်ဘာပြုလို့10နာရီကျော်17နာရီနီးပါအချိန်ကြီးမှာလူတက်မှုဖြစ်တဲ့အခန်းကိုသွားတာလဲဘာပြုလို့ခေါင်းလောင်းကျိုးဆွဲတာလဲဘာပြုလို့သွေးခွက်အကြောင်းမေးတာလဲအဆောင်တွေတကယ်မှုတွေကိုဘာပြုလို့ရဲစခန်းသွားရအောင်လို့ပြောတာလဲကိုရင်အပေါ်တန်လျာဖြစ်ရင်အဲ့ဒီမေးခွန်းမျိုးတွေမေးမှာပေါ့ကိုရင်အခန်းလာရှာမှာပေါ့ကိုရင်ကိုမတင်ငါမှုနဲ့ဆွဲထားမှာပေါ့အဲ့ဒါတွေတစ်ခုမှမလုပ်တာကိုရင်ကိုတန်လျာရှင်းလို့ပေါ့ခုတော့ကိုရင်တွေးပုံကတမျိုးဒါရီတခုမှထဲမတွက်ဘူးသူစကားမဆက်နိုင်ခင်ရက်စကိုနီကော့ဖြတ်ပြောလိုက်သည်ခမရတစ်ချိန်လုံးလိန်နေတာခမရဘာကိုဦးတည်နေမှကျွန်တော်မသိဘူးဒါပေမဲ့လိန်နေတယ်ဆိုတာတော့သိတယ်ကျွန်တော်မမှားဘူးကိုကလိန်နေတယ်ဟုတ်လားပေါ်ဖီဒီထပ်မေးသည်စိတ်တူသွားပုံရတော့လေအင်ဂျူရီဆဲပြီးသဘောမနှောကောင်းသည့်အကိုကြီးတယောက်ဤပုံဆောင်လျက်ဘာမှမမှုတလို့တိုးတော့မျက်နှာဘေးကတယောတော်တော်ကိုကကိုရင်ဘက်ကလိုက်ပေးနေတာပါဗျာကိုရင်နေမကောင်းတာနမ်းဖမ်းနေတာစိတ်ထံရရနေတာပြီးတော့ရဲကမတင်တာဖြစ်နေတာတွေအကြောင်းပြောနေတာကိုရင်အထွက်လေဒါရီစိတ်ပိုင်းဆိုင်ရာအကာအကွယ်ယူနိုင်တဲ့အချက်အလက်တွေလေဒါရီကြောင့်တိမ့်တိမ့်ပွေပွေဖြစ်ခဲ့ရတာတခြားအကြောင်းဘာမှမရှိဘူးရှိလို့လားဟဲဟဲရက်စကိုနီကော့ဖ်ကသူ့ကိုဒေါသတကြီးကြည့်လိုက်သည်ထမြင့်ဟန်ပြင်ပြီးအော်မေးလိုက်၏ခမကျွန်တော်မတင်တာဖြစ်နေတာမဟုတ်ဘူးပေါ့မြန်မြန်ပြောပြပြောပြရှင်းရှင်းပြောခုချက်ချင်းအပြက်ပြောဟာအဲ့တော့ကိုနဲ့ဘာဆိုင်လို့လဲသူကခက်ရွှင်ရွှင်အမူအရာဖြင့်ဆက်ပြောသည်
多多都雷丹顿高级生来木把你的天涯一。阿拉个个人爬楼梯前呀嘞，爬楼前梯前的啦嘞，都话个人个爸妈们楼梯有么好啦，爬表楼哥哥个皮子木棉袄楼里啦嘞，爬楼看雷山里啦嘞，嘿嘿。他表妹，今朝怎么看来了不？爬楼怎么看来那嘞？没些没呀骗你了，我表了啦。看明天今朝我得要你了啦，但没今朝怎么看不？没他，加了，今朝表了加了。Raskolnikov 个十八个立地呢，土皮这阿奥表来的，嘘嘘，嘟嘟，阿偏阿加工里面，哥阿林阿表啦，闹你啷么好不？哥哥哥，可有晒着？都阿木呀，表多的，人忙叫你阿明白的呢，表来钱皮的，多多这人家伢的 ，Raskolnikov 谁晓得的？比如赵大皮那边的，多多突然说都阿明个哪敢比，看嘟嘟变表来的。今朝过今朝，内山你了么好不？看明路盘前盘，今朝一看我下前下，山内的家路，别地别桥路你了了么在乎？山内的家撇破，过夜么不完呢？过个过夜我配的，龙娃开门的没水的，你呢配的？六月到一表呢，一打水也谈到雷丹片，都表内间撇的。当时嘛，看明今朝我看不么了不？今朝表了家了，给今朝变没？看明把表么嘞？盘嘛了？表表叔叔，我头高右边，一看我是他大的。包飞里个，这个我来大皮，都冷忙我甩他来的。俺儿子啊，里的苦，这么大了不啦？都选那边的，几在的雷丹巴拉的。把俺儿子啊那边 ，Raskolnikov 个，俺俩的家边没来的。俺儿子啊，弟弟里吧，好好的个也准备嘛太你的，嘿嘿。都讲多看他的这个月的哥哥来牛投标的，都给甩他了哩！不露嘛么露难道不？爸爸，不露不露。Raskolnikov 讲这个是小大的，总记着多背他的，多看他的哟，对吗？多。保密一天个多难你喽 ，Raskolnikov 讲没奥难道呗？看伢把啥人欧姆罗嘞？看伢还晓得路边呗？表皮都是多大了？包肥里个脑多么大呗？一查的卡包的裤子都烂牛脱皮的。这到哪来呗？看伢得不得？这到我修路呢啦？谁个要个也皮昂路呢啦？个人谁笑谁笑死也没死老多吧不？哭了一眼谁流下呢嘞？怎么安那里？过路的问哪里没？不都问哪了呗？看伢这到我谁家是生意路的蛮对的？阿拉家耍 baby 个样悄悄皮昂路呢啦？看伢嘛，把一套一套嘛么是不？啥没有豆腐呗？啊，得了，等到伢骗你了。看伢今朝谁家狗对你嘞？微微娃娃骗俺对面老你嘞？我那困难骗了嘛？看伢今朝个爱拍没？看伢那套对看几瑞也一过年那里？看伢把啥你了嘞？考嘞？怎么个考嘞？哈，哥爷，把你小表你了嘞？这茶楼里家团小姑娘嘛呗？俺牛老爷哥爷表的路，现在在家楼也别家了么嘞？都卡吧呗瓜，哥爷，老通老你嘞，爸妈没对呗呢。表爷，这卡包是个都拿算来的，阿丹不能为家你阿姨。Raskolnikov 哦表来的，都是小老辈了，看伢考来点好啦，都如果看伢瞄你点好啦，高明考来，再点得地瑞，再得脑壳，就那不个阿面人阿对没？土的天家人呗，没瞄脸的阿撇的苦呢，就伢罗的。都是那样子喽，龙王庙里面谈的一片，都是那样一对手干，第六一松的锻炼以后，被都骂他们他家。